ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဘဝလက်တွဲပေါ်ဖြစ်ရွေးချယ်ထားပြီးသားဖြစ်တဲ့စစ်သူအတွက်အချက်များစွာနဲ့မွေးနေ့ဆုတောင်းပေးလာခဲ့တယ်ဆိုတော့နိနိခင်စောရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်ဆိုတော့နိနိခင်စောကတော့ဆရာဝန်မလေးတယောက်ဖြစ်ပေမယ့်မယ်လိုဒီဝါသချင်းဆိုပြိုင်ပွဲကနေတဆင့်နုပညာလောကတွေကိုဝင်ရောက်လ
ဒီကနေ့ဩဂုတ်လ၂ရက်နေ့ကတော့နေဒီခင်ဇော်ရဲ့ချစ်သူမွေးနေ့လာပဲဖြစ်ပါတယ်။ ဒီကနေ့အော်ဂိုလာနေရနေ့ကတော့နေဒီခင်ဇော်ရဲ့ချစ်သူမွေးနေ့လေးဖြစ်ပြီးနေဒီခင်ဇော်ကဒီကနေ့ရဲ့မွေးနေ့ရှင်အတွက်တို့ရဲ့ကဘာကိုပြည့်စုံလာပါစေတဲ့တယောက်တည်းသောသူအတွက်လေးလေးနက်နက်မွေးနေ့ဆုတောင်းမေတ္တာပို့သလိုက်ပါတယ်။မင်းရဲ့ကျင်နာမှုရှယောမှုမေတ္တာနဲ့လေးစားမှုတွေဟာနေ့စဉ်နဲ့အများတူးတူးချက်ချက်ဖြစ်စေပါတယ်။အကောင်းဆုံးလက်တွဲဖို့ဖြစ်တာကြောင့်လည်းကျေးဇူးတင်ပ
Mie Mwini Ha Minlu Me Amakan Phipase Sobi Mwini Sutang Bila Kheera Phipare. Ninikin Sogaro, Tumachitu Sigani Letter Kwen Tau Khamugo Khenge Yabi Phipi, Machakin Chen Dwe Mame Letter Po Sendim Phinibi Le Phipare. Pretajile, Ninigo Chita Dalube, Ninia Chitu Mwini Li Adole, Matia Sutang Gali Pyotapi Kemaunshin.